ဟယ်လိုဒီဗီဒီယိုထဲမှာလှပရည်ကူတာမှုတစ်ခုနဲ့ပတ်သက်ပြီးတော့ဒါပြောပြပေးမယ်အဲ့တော့သွေးရည်ကြီးကူတာမှုပေါ့နော်လှပရည်ရမှာဆိုလို့ရှိရင်သွေးရည်ကြီးကူတာမှုဆိုတာကြားဘူးကြားတယ်တချို့လည်းသိကြတယ်ပေါ့နော်ဒါပေမဲ့ဘလို့လောက်တလဲဆိုတာဘလို့လူတွေအတွက်ကောင်းနေတင့်တော်တယ်ဆိုတာမျိုးကိုတို့ဒါပြောပြပေးမယ်ပေါ့နော်အဲ့တော့သွေးရည်ကြီးကူတာမှုကခန္ဓာကိုယ်ကနေကိုယ်သွေးကိုယူပြီးတော့ပေါ့နော်ထုတ်ပြီးတော့မှအရေးကြီးရအောင်ပြန်ပြီး process ပြန်လုပ်တယ် centrifuge လုပ်တယ်သွေးကိုပြန်လှည့်ပြီးတော့ပေါ့နော်စာဆောင်ဝင်နေအလုပ်ပေါ့နော်အဲ့တော့သွေးအနီကိုကိုခနာကိုရီကနေယူလိုက်တယ်လူနာစီကနေယူလိုက်တယ်ပြီးတော့မှအရေးကြီး plus မှရအောင်ပြန်လုပ်တယ်လုပ်ပြီးသွားတဲ့ဟာကိုမှဒီမျက်နာပေါ့နော်မျက်နာဆိုမျက်နာ area မှာပြန်ပြီးတော့ထည့်ပေးတယ်နီးမျိုးစုံနဲ့ထည့်လို့ရတယ်ပေါ့နော်အဲ့ဒါကဆရာဝန်ဒီပေါ်မှာမူတည်ပြီးတော့မှနီလန်လေးတွေကြွားသွားတယ်အဲ့တော့သွေးရည်ကြီးကုသမှုဆိုတာအဲ့လိုလုပ်ရတာအဲ့တော့သွေးရည်ကြီးကုသမှုလုပ်ပြီးလာပြီးဆိုလို့ရှိရင်ဘယ်ကသွေးကိုယူမှလဲပေါ့နော်တချို့ကလည်းမေးကြတယ်ဘယ်လိုလုပ်မှလဲဘယ်နေရာနေဖောက်မှလဲတို့အဲ confuse ဖြစ်ကြတယ်တိတ်မသိကြရရှိရပေါ့လीနော်အဲ့တော့သွေးဖောက်ပြီးဆိုလို့ရှိရင်ဒါတို့အကြောကနေပဲဒီလိုနေရာအကြောပေါ့နော်သူသွေးစင်ဖောက်တယ်လို့မျိုးလေးပဲလေဒါမှမဟုတ်လို့ရှိရင်သွေးလှူရဲသူဆိုတိလိမ့်မယ်ဒီနားလေးမှာဖောက်ကြတယ်တချို့လည်းဒီနားလေးမှာအကြောကောင်းရင်လည်းဖောက်တယ်ပေါ့နော်အဲ့လိုမျိုးလေးဖောက်ပြီးတော့မှသွေးကိုယူတာပါနည်းနည်းလေးရွေးယူတယ်ပြီးတော့မှအာ processing ပြန်လုပ်ပေါ့နော်လုပ်ပြီးတော့မှအရေးကြီးရလာတယ်အရေးကြီးရတဲ့ဟာကိုမျက်နှာမှာကိုပြန်ပြီးတော့ထည့်ပေးရပေါ့နော်အဲ့တော့နာနာနာချင်းချင်းလည်းအရန်ကြီးမရှိဘူးပေါ့နော်အဲသွေးသွေးဖောက်တာလောက်ကတော့နည်းနည်းတော့နာတာပေါ့နော်ဒါပေမဲ့လည်းမျက်နှာပေါ်မှာပြန်လုတဲ့ခါကျရင်အဲ့လောက်ကြီးဟိုခံရခက်လာအောင်လူလိမ့်နေလောက်နာတာမျိုးမရှိဘူးထုံစည်းပိုင်းလည်းလိမ့်နေဆိုတော့လीโอเคအဲ့ဒါဒါထုတ်တဲ့ဟာပေါ့နော်ပြီးတော့သွေးရည်ကြီးကဘလို့လူမျိုးတွေဘလို့အနေထားပေါ့နော်ဘလို့အသားရည်အနေထားမှာလုတ်တင်လဲဆိုတာမျိုးကိုတစ်ချက်ပြောပြမယ်အဲ့တော့မျက်နှာအသားရည်ကချိန်ခွက်လေးတွေရှိရဲဆိုလို့ရှိရင်သွေးရည်ကြီးကတော့မလုတ်လို့ရတယ်ဒါအကျန်းပြင် generally တော့ဒါပြောပြတာပေါ့နော်ချိုင်းခွက်ဆိုတဲ့နေရာမှာလဲသွေးကြီးကူတာမှုလုံးလိုက်တာနဲ့အချိုင်းကြီးအကုန်လုံးကပြည့်သွားတာမျိုးမဟုတ်ဘူးပေါ့နော်အဲ့တခုလဲမှားတတ်တယ်အာတချို့ကြတော့ expectation ပေါ့နော်မျှော်လင့်ထားတာအရန်ပေါ့နော်သွေးကြီးလုံးလိုက်ပြီးအရန်နဲ့ချိုင်းကြီးပြည့်ပြီးတော့တအားကြီးလှသွားမယ်ဆိုတာမျိုးထင်တတ်ကြတယ်အဲ့လိုလဲမရဘူးအကြိမ်ကြိမ်တော့သွားရတယ်ပေါ့နော်ဒါပေမဲ့လဲဖြည်းဖြည်းချင်းနဲ့ဘာမှကိုဘာမှမလုပ်ဖဲထားတာထက်စားရဲ့နော်တည်တာတယ်ကောင်းလာတယ်ပေါ့နော်အဲ့တော့ဒါသွေးကြီးကူတာမှုလုံးလို့ရတဲ့ဟာတခုနောက်တစ်ခုကကြတော့ကိုကဝက်ချံနေပောက်တဲ့အမဲဇက်တွေကြံခဲ့ရပေါ့နော်ဝက်ချံရဲ့အမဲဇက်ကြံခဲ့တဲ့ဟာကိုသက်သာအောင်တွတ်ဆိုလို့ရှိရင်လည်းသူကြီးကူတာမှုအရန်ကောင်းတယ်အနီဇက်တွေကြံနေအထဲမှာအစီခဲတွေကြံနေဆိုရင်တော့ဒါသူကြီးကူတာမှုကိုတိတ်ပြီးတော့မကြိုက်ဘူးမလုံးစေချင်သေးဘူးပေါ့နော်အမဲပဲကြံတော့တယ်ခုနပြောသလိုအချိုင်လေးတွေကြံနေဒါမျိုးဆိုလို့ရှိရင်ဒါသူကြီးကူတာမှုလုံးလို့ရပြီနောက်တစ်ခုကကြသူကြီးကူတာမှုကိုအသားရည်ဂလိုးချင်တာ baby skin လေးလိုပေါ့နော် soft ဖြစ်ချင်တာချွေးပေါက်ခြေရာလေးတွေတက်တာကျင်တာ sorry ခြေပေါက်ခြေရာလေးတွေတက်တာကျင်တာပေါ့နော်အဲ့လိုအတွက်ဆိုလို့ရှိရင်လည်းသွေးကြီးကူတာမှုကကောင်းနေဖြည်းဖြည်းချင်းပေါ့နော်တစ်ကြိမ်နှစ်ကြိမ်တချို့လည်းတစ်ကြိမ်နှစ်ကြိမ်လောက်နဲ့တည်တာရရှိတယ်တချို့လည်းကြိမ်ကြိမ်တော့သွားရတယ်ပေါ့နော်ဒါကိုအသားရည်ပေါ်မှာမူတည်တယ်အဲ့တော့ခြေပေါက်လေးနည်းနည်းခြေတာအသားရည်ကိုညီချင်တာကြီးချင်တာ soft ဖြစ်ချင်တာကိုလိမ့်တဲ့ဟာလေးတွေကိုပိုစိတ်ဝင်မှုအကောင်းချင်တာဆိုရင်လည်းသွေးကြီးကူတာမှုကလုံလို့ရတယ်နောက်ထပ်ပါရှိအောင်မလဲဆိုတော့အရေးချောင်းပေါ့နော်အသက်ကအရန်မကြီးသေးဘူးဒါပေမဲ့ကိုကအသားက6တဲ့အရေးချောင်းခပ်ပပလေးတွေကဇလန်းစနေပြီဆိုလို့ရှိရင်လည်းသွေးကြီးကူတာမှုကိုလုတ်ပေးလို့ရတယ်ပေါ့နော်အဲ့တော့ဒါကတရာအမြင်တရာစီကန်လိုင်းရှင်းပြရတဲ့ဟာပြောပြရတဲ့ဟာမျိုးလေးကိုဒါပြောလိုက်တာပေါ့နော်အဲတကယ်တကယ်တော့အပြင်မှာကိုယ်လုံမဲ့စီကံမှာဒရစီဆိုလဲဒရစီပေါ့နော်စီကံမှာဆောင်းနေတဲ့တိုင်ပင်ဆွေးနွေးပြီးတော့မှသူကြီးကူတာမှုကတော့ကိုနဲ့တင့်တော်လားမတင့်တော်ဘူးလားလုံတင့်ပြီလားဆိုတာကိုပြောပြီးတော့မှအဲထရီမန့်ယူတာအကောင်းဆုံးပေါ့နော်အဲ့တော့သူကြီးကူတာမော်တာအချမ်းမြင့်ပေါ့လीကြောက်စရာလည်းမကောင်းသလိုနာကျင်မှုကလည်းအရန်ကိုနေပါတယ်ဒေါက်တာနဲ့ဆိုရင်တော့တော်တော်များများမနာကြဘူးပေါ့နော်ဟိုသဘောကျကြတယ်ပြင်ပြင်ပြန်ပြီးလာလောက်ကြတယ်ဒါမျိုးပေါ့လीဟိုနောင်တော့ဘသူကလုံပါလဲလှချင်ပါတယ်ဆိုမှဟုတ်တယ်နော်အဲ့တော့ဒါကသူကြီးကူတာမှုနဲ့ပတ်သက်ပြီးတော့ဒါစီကံမှာရှင်းပြတဲ့ဟာလေးကိုပြောပြပေးတာပါအဲ့တော့ treatment လေးလည်းဒါနောက်ပိုင်းပေါ့နော်လှုပ်ချင်တဲ့သူတွေရှိရင်လည်းတည်သွားအောင်လို့အမြဲတမ်းဒါပြောပြပေးသွားမယ်